နော်ခလာရ254ဆလင်းတက်မယ်ပုံပုံတရားတင်လာဟောကျွန်တော်ဒီအရာကိုညံ့တယ်တောင်ကြတာတော့2လောက်ရှိပေါ့နော်ဟောအဲ့တော့တရင်ထောက်ဝင်နေကျွန်တော်ဖန်ခံရတာပါဒီဒီရဲ့ဟောဟောအလုံရှားမှုအခြေအနေပါလဲဟောသိကြတယ်ဟောနိုင်ရင်းကျင်တာရှိလို့ရှိကတ်မကတ်ပေါ့အဲ့လိုမျိုးပေါ့ကျွန်တော်နေတဲ့ဖွဲ့စည်းမှာတော့တယောက်မှမရှိပါဘူးကျွန်တော်တယောက်ပါဒါပထမဦးဆုံးပေါ့ဒါမှမလုပ်ခဲ့ဘူးလို့လည်းအခုလိုခံခံရတာပေါ့ကိုယ်ကြီးတဲ့လူတောင်သေးတာဆိုတော့ငင်းရလို့လည်းကျွန်တော်ကမရဘူးအဲ့ဒီလိုမဟုတ်ပါဘူးကျွန်တော်လည်းတိတ်ဟာမဖြစ်ဘူးအော်ဘယ်လိုပြောမလဲဒါကြီးကကျွန်တော်တို့ကလိုင်းပေါ်ပဲပြီးရတာညီပြင်းမှာကျတော့ကျွန်တော်တို့ကတကယ်ကားကနန္ဒာအဲ့တခါမှလည်းမီးရှို့တာအပြင်မှာမမြင်ဘူးအဲဒီဘက်ကလှုပ်လာဟိုဘက်ကလှုပ်လာဆိုတာတော့အခုသိတဲ့တိုင်းပဲ။အဲဒီဘက်ကလည်းဒီဘက်ကပြောမှာဟိုဘက်ကလည်းဟိုဘက်ကပြောမှာပဲလေ။ဒါနီးရမှာပဲ။ကိုလိုလာလဲဆွဲပြောနေကြတဲ့အနေထားရတယ်။ဒါပေမဲ့တကယ်တမ်းကတော့ line ပေါ်မှာတော့တကယ်လောင်နေတာတကယ်နေနေကြနေတာတွေကတော့လက်ပြီပဲလေ။ line ပေါ်ကိုပြောပြတာပါ။အပြင်မှာကတော့ဒူဘဝဆိုတာတော့တရားရမကြတယ်ကွာ။အဲ့ဒါတော့ကျွန်တော်မသိဘူး။ကျွန်တော်တို့ကနားတဲ့အရွယ်တွေလေ။နားတဲ့အရွယ်တွေကမှကျွန်တော်နှစ်လပဲရှိသေးတာ။အဲကျွန်တော်ကဒီမှာအခုလိုတောင်းပေးခံရတယ်။တကယ်အပြင်မှာတော့ကျွန်တော်ကအဲ့လိုညဝထိုင်နေတာတော့တခါမှမမြင်ဘူးပါဘူး။ဟုတ်ကဲ့လက်တွေကတော့အခုကြွားချတာတော့ဖန်ခံလိုက်ရတာပေါ့။အဲကျွန်တော်တို့ကမှကျွန်တော်တို့ဘယ်ဦးနဲ့ကျွန်တော်တို့အသက်ရရတာနားမယ်ဆိုရင်ပေါ့။မယ်ဆိုတာကျွန်တော်တို့ကဖွက်လို့ရတာပြောတာမဟုတ်ပါဘူး။ပြီးထွက်လို့ဘူးကတော့ကျွန်တော်အနည်း20ကျော်ပဲဒီနေ့တည်းဒီနှုတ်ထွက်ခွင့်တင်တာမရပါဘူး။ကျွန်တော်က55နှစ်ပြည့်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီရာဂံဘူရာဓုမရှိလဲကျွန်တော်တို့ကနားရမှာပေါ့နော်။ကျွန်တော်တို့တရားဝင်ကျွန်တော်အမိတ်ထုတ်ပြန်ထားတာပေါ့ဘုဆုံးဘူးကြီးမင်းအောင်လည်းထုတ်ပြန်ထားတာပေါ့။ဒါပေမဲ့အခုက55နှစ်မကလို့60ပဲပြည့်ပြီကျွန်တော်တို့ရာဂံဘူတွေပဲဖြစ်ဖြစ်အဲ့လိုမျိုးအခုကတော့ကျွန်တော်တို့ရဲ့အင်အားချင်နေရကျွန်တော်လိုအပ်ချက်တွေမျိုးစီခိုင်းခြင်းကိုကျွန်တော်တာဝန်ပေးခြင်းခံရတာပေါ့။ကြီးတဲ့လူကခိုင်းရင်တော့လူကဟိုတရားကြီးပြည်တရားကြီးပြည်ဒီဒီလမ်းကဘာပဲရှိကြည်ကျွန်တော်ရှင်ရောက်ကလေးပဲရှိရန်သူပဲရှိကြည်ဒါကတော့ကျွန်တော်တို့လောရတဲ့ဒါတက်မတော်ရဲ့ဒါတသွေးတက်တာတမိတ်ပါပဲဟုတ်အကြီးမားဆုံးခက်ခဲတာတော့အများကြီးကိုပြပြောလို့ကတော့ဒါတော့ဟာမိုးတောင်လင်းသွားမှာငါပြောလို့အခက်ခဲတွေကတော့လေးပဲလေးလံစီးပွားရေးလူမျိုးရေးကျမ်းစာရေးဘာသာရေးဟုတ်လားခုနအင်ဂျူပိုင်းဆိုင်ရာပေါ့မပြောရတော့အတိတရားဘာမှရှိတော့ဘူးပေါ့ဘာအဲအမိတ်နဲ့မနေတာပေါ့အကုန်လုံးကတော့ကိုကတော့အဲ့ဒီလိုပေါ့မိတ်နဲ့ပဲသွားနေရတာပေါ့ရှိတဲ့လူကိုတာဝန်ပေးတာပေါ့အာသူကသူမိကိုလည်းမလိုဘူးရဲမိလည်းမလိုဘူးပေးတဲ့တာဝန်ထမ်းဆောင်ရတာပေါ့ဒါပါပဲဟုတ်ဖြစ်စဉ်တိုင်းဆန္ဒကတော့ကိုကတော့ကျွန်တော်ကသူ့လက်ထက်မှာရောက်နေတော့သူတို့ကျွန်တော်ကဟိုဘယ်လိုပြောမလဲသူတို့ပေါ်မှာလည်းမူတည်တာပေါ့ကျွန်တော်ကတော့ဘုရားတော့ဒါပြောရတယ်ညွှန်လင်းပြောရတယ်ဒါကြောင့်ရတဲ့ကားပြောရတယ်ဘုလို့လောက်ထဲရဒီလိုအဲ့လိုဖြစ်တာကျွန်တော်တို့ကတဏ္ဍာနိတဏ္ဍာမုဆိုးနာနိမုဆိုးလीအဲ့တော့ပြီးတဲ့တောင်ကိုကျွန်တော်တို့ကအပြေပြောင်းထားတာပါဘုမေရှင်ပြောရတယ်အခုလက်ရှိလက်တွေ့အနေထားကအသေးဆုံးနဲ့မပေးခြင်းကိုယ့်အကူပဲထွက်ကြပါလို့ပြောချင်တယ်။လုံးနေတဲ့လိုရည်တွေနဲ့ဘလို့ကွာလဲဆိုတော့ဟောကဘာအပြင်းပဲရောက်နေပါလေကဘာအပြင်းပဲရောက်ဟုတ်ခုချိန်မှာနောင်တရမိကလာလို့ပြောရင်တော့နောင်တကတော့ရတာပေါ့ဗျာနောင်တကတော့ရတာတော့ဒီပေါင်းများဆိုတာကြာနေတာဒီလူငယ်ရဲ့ညနေခွဲကျော်လောက်တည်းကနောင်တရတာဒါပေမဲ့ကျွန်တော်တို့ကအဲ့လိုခဏပြောလို့ဟိုဘက်မှာကြာတော့ဟိုဘက်ကလက်ခုပ်တရားကြီးအဲ့လိုမျိုးဖြစ်နေတော့ဘဝတွေလေစိုင်းလေစိုင်းလေစူးစိုင်းလေယူဟာစုံရင်လေစူးဆိုတာလေအဲ့လိုမျိုးဖြစ်နေတာပေါ့ပြီးတော့နောက်တစ်ခုကကျွန်တော်တို့ကတောသူတောင်သားတွေဖုံးတောင်ဖုံးပိတ်လောက်ပဲတတ်တာဟိုခဏပြောဆိုစာမတက်ပေမတက်ဒီတောသူတောင်သားတွေထဲထိုးပြီးတော့မှစစ်တက်တယ်တိုင်းပြည်နဲ့လူမျိုးချစ်တယ်ဆိုပြီးတော့ဝင်လာတာလေဝင်လာတဲ့အခါကျတော့ဥလိုပဲကျွန်တော်တို့ကဒီသူအတရားနဲ့မတရားတဲ့ဒီ policy တိုင်းတွားရတာဟိုအမိတ်အာဏာတွေနဲ့တွားရတာဆိုတော့ဘာမှမတက်နိုင်ဘူး
那不是要买那么多吧？要讲你大姨不要买。那你大姨啊，那我洗吧，那有的你那个大的你当然要洗了。